ဘုန်းကြီးများစားတယ်ကိုကမင်္ဂလာတို့ဟောဖို့ပါပဲမင်္ဂလာတို့ဟောရင်လည်းမဟာသမယတို့ရောက်တဲ့ခါကျတော့မဟာသမယနေ့တွေ့တဲ့ခါကျတော့မဟာသမယဗုဒ္ဓနေ့တွေ့တဲ့ခါကျတော့ဗုဒ္ဓရဲ့အကြောင်းညာဒီကိုဟောခဲ့တယ်ဒီကနေ့ကတော့လုံလုံရရလို့ဆိုရမှာပဲမင်္ဂလာတရားတော်ကြီးကိုဟောကြားဖို့ရန်အတွက်အချိန်ခါရောက်ပြီမင်္ဂလာဆိုတာလူတိုင်းလူတိုင်းရဲ့ပါဇတ်မှာမင်္ဂလာမင်္ဂလာလို့ပြောကြတယ်သို့တော်လည်းဒီမင်္ဂလာတွေဟာဒိဋ္ဌသုတမင်္ဂလာလို့ခေါ်တဲ့အကြံဉာဏ်မင်္ဂလာတွေသာလင်ဖြစ်တဲ့အတွက်ကြောင့်တကယ်မင်္ဂလာအစစ်မဟုတ်ဘူးတဲ့ဒီရဲ့မင်္ဂလာအစစ်များကိုသိနိုင်ဖို့ရအတွက်ဆန်းနဲ့နဲ့လုံးလုံးအဲ့ဒီလိုအငင်းခေါင်တွေဖြစ်ကြတဲ့အခါမှာလောကမှာဒီမင်္ဂလာ38ပါးမဟောခင်မှာလဲကောလာဟလဖြစ်ပါတယ်အဲ့တော့ကောလာဟလ5မျိုးရှိတယ်နဘတိကောလာဟလကတော့ကဘာကြီးပြတ်တော်မယ်ဆိုရင်အဲ့ဒီအနှစ်တသိန်းလောက်ကနေပြီးတော့ကောလာဟလတွေဖြစ်တယ်ကဘာပြတ်တော်မယ်ကဘာကြီးပြတ်တော်မယ်ကဘာပြတ်တယ်ဆိုတာလဲချက်ချင်းပြတ်တာမဟုတ်အဲ့ဒီလိုကြွေးကြော်ပြီးတော့မှပြတ်ရတာဒါရင်လားဆိုတော့ကဘာကြီးပြတ်တော်မှာကြွေးကြော်တာတကီအနှစ်တသိန်းလောက်ကနေပြီးတော့ကောလာဟလတွေဖြစ်တယ်ဒါရင်လားလို့ဆိုတော့မဟုတ်ဘူးဘုရားပွင့်တော်မယ်ဆိုရင်လဲချက်ချင်းပွင့်လာတာမဟုတ်ဘူးဘုရားပွင့်တော်မယ်ဆိုရင်ကမ္ဘာပေါ်မှာစကြဝဠာမင်းပေါ်တော့မယ်ဆိုလို့ရှိရင်လည်းပဲအဲ့ဒီလိုကောလာဟလဖြစ်တယ်ဘုရားပွင့်တော်မယ်ဆိုရင်အနှစ်တထောင်လောက်ကစပြီးတော့ဘုရားပွင့်တော်မယ်ဆိုတာကောလာဟလဖြစ်တယ်စကြဝဠာမင်းပေါ်ထွန်းမယ်ဆိုလို့ရှိရင်လည်းအနှစ်တရာလောက်ကနေပြီးတော့ကောလာဟလကောဘာကြီးမှာစကြဝဠာမင်းပေါ်ရိမ့်မယ်ဒီလိုကောလာဟလဖြစ်တယ်ဒါတည်းလားဆိုတော့အခုဟောကြားမယ်မင်္ဂလာတရားတော်မင်္ဂလာတရားတော်ဟာချက်ချင်းမင်္ဂလာပေါ်တရားတွေဖြစ်ပေါ်လာတာမဟုတ်ဟောဖို့ရန်အတွက်12နှစ်လောက်ကကြိုတင်ပြီးတော့မှကောလာဟလတွေဖြစ်လာတယ်မင်္ဂလာတရားတော်တွေလာတော့မင်္ဂလာတရားတွေဟောကြားရမယ်မင်္ဂလာအစစ်ဆိုတာဒါတွေမဟုတ်ဘူးဆိုပြီးတော့အဲ့ဒီလို12နှစ်လုံးလုံးကနေ12နှစ်ကြိုတင်လောက်ကနေပြီးတော့ကောလာဟလတွေဖြစ်လာတယ်ဒါအပြင်မောနေယကောလာဟလဆိုတာမောနေယအကျင့်ဆိုတာအမတန်မှစင်စင်ရဲရဲကျင့်ရတဲ့လောကမှာဖျားပွင့်လာရင်ပုဂ္ဂိုလ်တူတာလင်ကြင့်ကြံနိုင်တဲ့မအိပ်ဘဲနဲ့သစ်ပင်တွေကိုတပင်ပြီးတပင်တညကိုသစ်ပင်တပင်သစ်ပင်တပင်မိပြီးတော့ခုနှစ်နှစ်လောက်ကနေပြီးတော့အဲ့ဒီလိုကောလာဟလဖြစ်ပါတယ်။ဒါကြောင့်ဒီကောလာဟလထဲမှာမင်္ဂလာကောလာဟလကတော့ဆယ်နှစ်တိုင်းမှဖြစ်လာတဲ့အတွက်ကြောင့်ယံမင်္ဂလာနဝရတဟိစေနဟိသူသရေဝကာသတိဖြင့်ဘုရားရှင်ဟောကြားမဲ့ဒီတရားတော်ကိုအဲ့ဒီမင်္ဂလာတို့ဤတန်းအမောမှာအဲ့ဒီလိုရေးထားတယ်စာပြီးတော့နတ်သားလျှောက်တာကတော့ဘယ်ချိန်ကစလျှောက်လဲဆိုတော့ဘူရီဝါမနုဿာသမင်္ဂလာနီအစိန်နေဟောအာကင်ခမနာသုဌာနံဘျူးမင်္ဂလာမௌဓမံတဲ့မြတ်စွာဘုရားရှင်ကိုအရှင်ဘုရားတဲ့အခုဘဝမှာရောနောက်ဘဝမှာရောသရဝရီယချမ်းသာခြင်းကြတဲ့ကြီးဝါခြင်းကြတဲ့ဘုရားတဲ့အဲ့ဒီချမ်းသာခြင်းကြတဲ့ကြီးဝါခြင်းကြတဲ့လူနဲ့မြန်မာသရဝရီကိုသူတို့ကမတွင်းနိုင်ကြဘူးဘယ်ဟာကမင်္ဂလာဘယ်ဟာကမင်္ဂအမင်္ဂလာဆိုတာဒီလိုမင်္ဂလာတရားတွေကိုကိုယ့်ရဲ့အတွေ့အကြုံတွေနဲ့ကိုယ့်ရဲ့ကြားဘူးနားဝတွေနဲ့ကိုယ့်ရဲ့ tradition တို့ခေါ်တဲ့ကိုယ့်ရဲ့ရိုးရာဓလေ့တွေနဲ့သာလေမင်္ဂလာယူနေကြတယ်တကယ်တမ်းကျတော့မင်္ဂလာအစစ်မှန်ဆိုတာဘယ်သူမှမသိပါဘူးဗျာတဲ့ဒါကြောင့်အဲ့ဒီမင်္ဂလာတရားအစစ်မှန်ကိုရှင်ပြဟောကြားပေးပါတဲ့ဟောကြားတဲ့အတွက်ကြောင့်လူတွေနဲ့တွေပြမာတွေသတော်အားလုံးအကျိုးရှိနိုင်ပါれဘုရားလို့ဘုရားရှင်ကိုရှောက်တော့ဘုရားရှင်ကဒါဆိုလို့ရှိရင်နတ်သားကိုအဲ့လိုရှောက်တဲ့အတွက်ကြောင့်အာသေဝနာသဘာလနံပဏိတာနိသသေဝနာပူဇာသပူဇာနိယနံဣတံမင်္ဂလမௌဓမံနဲ့ဘုရားများဒီလူတွေအားလုံးပေါ့အခုခင်မှာဆိုရင်တော့ဒီတိုင်းပြည်တည်ထောင်တဲ့တရားတိုင်းပြည်တည်ထောင်တဲ့တရားမှာဒီမိုကရေစီတို့ဆိုရှယ်လစ်တို့ကွန်မြူနစ်တို့စသည်ဖြင့်ဝါရအမျိုးမျိုးတွေနဲ့တိုင်းပြည်တွေတည်ထောင်ကြတဲ့အခါမှာလူတွေကကိုယ်အယူဆတွေနဲ့ဒီခစ်နဲ့ပတ်သက်ပြီးတော့ဒီလိုအချုပ်ရေးစနစ်တွေကိုဒီလိုကိုယ်အယူဆတွေနဲ့ကိုယ့်ရဲ့ယဉ်ကျေးမှု background နောက်ခံပြီးတော့ဒီလိုတွေထွန်းကားလာတဲ့အခါမှာတကယ်တမ်းကျတော့ဒီတရားတော်တွေမင်္ဂလာသုတ်တရားတော်လို့ခေါ်တဲ့ဒီတရားတော်များလူမှုရေးတရားတိုင်းပြည်တည်ဆောက်ရေးတရားလူအလုံးကိုကျေးဇူးပြုရတဲ့လောကီတရားအဲ့ဒီတရားတွေမှာဘုရားရှင်ဟောကြားတဲ့ပိဋကတ်သုံးပုဒ်ကိုကြည်လိုက်မယ်ဆိုရင်ဒီမင်္ဂလာသုတ်ထဲမှာပဲအများဆုံးပါတယ်ဒါကြောင့်မင်္ဂလာတရားကိုဘာသာရေးသက်သက်လို့ဒီလိုမမှတ်ထင်ရဘူးတကယ်တော့မင်္ဂလာတရားဆိုတာဘာသာရေးသက်သက်မဟုတ်ဘူး
လူလောကကြီးငြိမ်းချမ်းသာယာမှုရအောင်ဘယ်လိုစနစ်နဲ့တည်ထောင်ရမလဲလူပြည်လောကကြီးငြိမ်းချမ်းသာယာမှုရှိအောင်ဘယ်လိုစနစ်မျိုးနဲ့ရေးဆွဲရမလဲလို့ဆိုတဲ့တိုင်းပြည်တည်ထောင်ရေးစီမံကိန်းတစ်ခုပဲဖြစ်ပါတယ်လူလောကကြီးကြီးဝါချမ်းသာစီမံဝါပြောနိုင်တဲ့ချမ်းသာနိုင်တဲ့စီမံကိန်းတစ်ခုပဲလို့ဒီမင်္ဂလာတုတ်ကိုဘုရားရှင်ဟောကြားတာဖြစ်ပါတယ်အဲဒီမှာစီမံကိန်းထဲမှာနံပါတ်1ကဘာလဲဆိုရင်အသေဝနာစဘာလနာမဏိတာနိစအသေဝနာပူဇာစပူဇာနိယနာဧတံမင်္ဂလာမုဒ္ဓမံလို့ဘုရားရှင်ကဟောတယ်အဲ့ဒီစီမံကိန်းမှာနံပါတ်1ကတော့အသေဝနာစဘာလနာမယ်။ဗမာလူကတော့အမျိုးမျိုးပြန်ကြတာပေါ့လူမိုက်နဲ့မပေါင်းတဲ့ဒီလိုပြန်ကြတယ်ရိုးရိုးလေးပြန်တယ်။အဲ့လိုပြန်တဲ့အခါကျတော့ဘုရားရှင်ဟောကြားတဲ့အဓိကအဓိပ္ပာယ်ကြီးတော့အာဘောမရောက်နိုင်ဘူး။တိတိကျကျဒီအသေဝနာစဘာလနာကိုပြန်မယ်ဆိုရင်လူမိုက်ကိုခေါင်းဆောင်မတင်ပါနဲ့လို့ဘုရားရှင်ဟောတာပဲ။လူမိုက်ကိုခေါင်းဆောင်တင်လိုက်လို့ရှင်ဘာဖြစ်မလဲဆိုတော့လူမိုက်ကိုခေါင်းဆောင်တင်လိုက်လို့ရှိရင်ဖြစ်လာမဲ့ဒီပျက်စီးနိုင်တဲ့အပြက်တရားတွေအကျိုးတရားတွေပေါ့ဒီဟာတွေကအများကြီးရှိနိုင်တယ်အဲ့တော့လူမိုက်ဆိုတာလည်းသိဖို့လိုတယ်လူမိုက်ဆိုတာဘယ်လိုပုဂ္ဂိုလ်မျိုးကိုလူမိုက်ခေါ်တာလဲလို့သိဖို့တော့လိုတယ်လူမိုက်ဆိုတာကလောကမှာလူမိုက်ရယ်လူဆိုးရယ်လူရုပ်ရယ်လို့အဲ့လိုသုံးမျိုးရှိတဲ့အခါမှာမိုက်တယ်ဆိုတာဟာဘုန်းကြီးတို့တရားတော်မကြီးအားလုံးသိကြတဲ့မိုက်တယ်မောင်းတယ်ဆိုတာဟာဗမာစကားမှာအတူတူပဲမိုက်သွားတယ်မိုက်ခင်းနေဖြစ်သွားတယ်ဆိုရင်ဘာမှမသိတော့ဘူးမဲနေတယ်မောင်းနေတယ်ဆိုရင်လည်းဘာမှမမြင်ရတော့ဘူးအဲ့တော့လူမိုက်ဆိုတာဒီအလုပ်ကိုလုပ်မယ်ဆိုရင်အများကောင်းကျိုးရှိသလားမရှိဘူးလားအများချမ်းသာသလားမချမ်းသာဘူးလားလို့စင်ရဲ့ချမ်းသာကိုခွဲခြားမသိတဲ့ပုဂ္ဂိုလ်ကိုလူမိုက်လို့ဒီနေရာမှာခေါ်တာလူမိုက်ရဲ့လက္ခဏာတွေရှိတယ်လူမရဲ့လက္ခဏာတွေဆိုတာဒီဓမ္မပရမဘလဘာလဝတ်ဆိုပြီးတော့ဘုရားရှင်အကြီးအကျယ်ဟောထားတယ်လူမိုက်တည်းရဲ့ဇေယျလက္ခဏာများကိုအမျိုးမျိုးဟောကြားထားတယ်လူမိုက်ဆိုတာမကောင်းတဲ့လူမိုက်လို့သိနိုင်တဲ့အမှတ်သားတွေကတော့မကောင်းသောအကြံကိုလည်းကြံတယ်တဲ့မကောင်းတဲ့စကားကိုလည်းပြောတယ်တဲ့မကောင်းတဲ့အလုပ်တွေကိုလည်းလုပ်တယ်အဲ့ဒီလက္ခဏာ၃ပါးရှိရင်အဲ့ဒီပုဂ္ဂိုလ်ကလူမိုက်ပဲဘလောက်ကြီးပဲမိဘမျိုးရိုးကမြက်မြက်ဘလောက်ကြီးပဲကျွေးဝချမ်းသာတဲ့ပုဂ္ဂိုလ်ဖြစ်ဖြစ်ဘလောက်ကြီးပဲပညာတတ်တဲ့ပုဂ္ဂိုလ်ဖြစ်ဖြစ်ဘလောက်ကြီးပဲအစိုးရတဲ့ပုဂ္ဂိုလ်ပဲဖြစ်ဖြစ်အဲ့ဒီပုဂ္ဂိုလ်ကလူမိုက်ပဲဒါကြောင့်မလို့ဘုရားရှင်ကဘာလို့လဲဆိုတော့လူမိုက်ဆိုတဲ့အခါမှာလူမိုက်ဆိုတာအများချမ်းသာမလားအများဆင်းရဲမလားဒါကိုခွဲခြားချင်းချင်းပြီးတော့လုပ်တဲ့ပုဂ္ဂိုလ်ကိုလူမိုက်လို့ခေါ်တယ်မသိတဲ့ပုဂ္ဂိုလ်ကိုလူမိုက်လို့ခေါ်တယ်အာရုံပွဲတွေဘလောက်ကြီးပဲရရပိဋကတ်သုံးပုံတွေဘလောက်ကြီးပဲအောင်းအောင်လောကီပညာတွေဘလောက်ပဲတက်တက်ပညာတက်လို့ပဲခေါ်တယ်ပညာတွေဘလောက်တက်တက်ကောင်းကျိုးဖြစ်မလားဆိုးကျိုးဖြစ်မလားကိုခွဲခြားမသိလို့ရှိရင်အဲ့ဒီပုဂ္ဂိုလ်ကလူမိုက်ပဲတဲ့ဥပမာပြောရမယ်ဆိုရင်တော့ဇာတတ္တတို့ဒေဝတ္တတို့ကိုအကြောင်းပြုပြီးတော့ဘုရားရှင်ဒီအာလုံးကြားဥကြမှာပေါ့နော်ဒေဝရဆိုတာကရှင်ဒေဝရဆိုတာအာသေဝနာစဘာလနာယသူ့ကိုလူမိုက်တဲ့ထဲလိုက်တာပဲရှင်ဒေဝရကိုခေါင်းဆောင်တင်မိတဲ့အတွက်ကြောင့်ဇာတတမင်းသားအခုငရဲမှာပဲရှိနေသေးတယ်ငရဲကျသွားတယ်ဒေဝရကအမတန်တကိုးကြည့်တဲ့ဘုရားရှင်ကိုတောင်းမှပြန်ပဲပြုတဲ့ပုံကိုတရားဖြစ်တယ်ဒါပေမဲ့လို့လူတို့ရဲ့ကောင်းကျိုးကိုမလုံဆောင်နိုင်မဲနဲ့ဆိုးကျိုးတွေဖြစ်အောင်သာလဲသူကပြုတ်လုပေးတဲ့အတွက်ကြောင့်ဒေဝရကိုလူမိုက်စည်းနဲ့ထဲရတာဒါကြောင့်မို့ဇာတတဆိုတာလည်းပြင်ရင်ပဲတကယ်တမ်းကျတော့ဒီဇာတတဆိုတာသူခေတ္တခါမှာတော့သူဘုရားပွင့်တဲ့အချိန်ခါလည်းဖြစ်တယ်တိုင်းပြည်မှာအုပ်ချုပ်တဲ့မင်းလည်းဖြစ်တယ်မင်းသားလည်းဖြစ်တယ်သူကိုယ်တိုင်လည်းပညာတတ်တယ်သို့တော်ခေါင်းဆောင်ဖြစ်တဲ့လူမိုက်ကိုခေါင်းဆောင်တင်လိုက်တဲ့အခါကျတော့ခေါင်းဆောင်ကောင်းကိုတင်မိုက်တင်လိုက်တဲ့အတွက်ကြောင့်ငရဲမှာသူကျသွားတယ်ဒါကြောင့်မလို့လူမိုက်ကိုခေါင်းဆောင်တင်မိတဲ့အတွက်ကြောင့်ဘယ်လောက်ဒုက္ခရောက်တယ်ဆိုတာဘုန်းကြီးများဒီဘာသာရေးစာအုပ်ဒီမှာပဲဖြစ်ဖြစ်လောကဘူသူတာတွေမှာပဲဖြစ်ဖြစ်အများကြီးတွေ့မြင်နိုင်ပါတယ်ဒါကြောင့်အာသေဝနာစဘာလနာကိုဘုရားရှင်ကအရင်ဆုံးဟောတာဘာသာရေးပဲလို့လို့ပညာရေးပဲလို့လို့နိုင်ငံရေးပဲလို့လို့စီးပွားရေးပဲလို့လို့ဘယ်လို့မျိုးမဆိုလူတွေရဲ့ကောင်းကျိုးခွဲဆိုးကျိုးကိုခွဲခြားပြီးတော့မသိတဲ့ပုံကိုမျိုးကိုခေါင်းဆောင်မတင်ပါနဲ့တဲ့ခေါင်းဆောင်တင်လိုက်လို့ရှင်အဲ့ဒီမင်္ဂလာဟာပြတ်သွားတယ်မင်္ဂလာပြတ်သွားတဲ့အတွက်ကြောင့်အဲ့ဒီမင်္ဂလာပြက်ပြီဆိုရင်တိုင်းပြည်
ဓမ္မမွန်ရဲ့အဲ့ဒီလူမျိုးဓမ္မမွန်ရဲ့အဲ့ဒီမိသားစုအကုန်လုံးပြည့်စည်သွားတာပဲတဲ့အာသေဝနာစဗာလနာလူမိုက်ကိုကောင်းဆောင်မတရားဘူးလို့ဘုရားရှင်ကဒီလိုဟောတာပဲကောင်းဆောင်တင်ဖို့နေနေသားသားအာဂတိယသိလို့ခေါ်တဲ့ဒီလူမိုက်တွေကိုလူမိုက်တွေရဲ့ဆိုးကျိုးတွေကိုတွေ့ရခဲ့ကြတော့လူမိုက်တွေကလောကမှာဟိုမင်းပြမင်းတန်းလေးခံရတယ်အဲဂုံသိန်းနဲ့သူတော်ဘာတွေအသက်အကဲရဲ့ခံရတယ်မကောင်းတဲ့အကျိုးတွေအကျိုးပေးတဲ့ခါကျတော့သေသွားတဲ့ခါကျတော့လည်းငရဲကိုခေါ်တဲ့ဒီငရဲကိုတန်းပြီးတော့ရောက်သွားတယ်အဲလူမိုက်မှာသူတို့ရနိုင်တဲ့အကျိုးနှစ်မျိုးကတော့လောကမှာလည်းသူတော်ဘာတွေကဲရဲ့ခြင်းကိုခံရသလိုလောကီမှာလည်းသူတို့ဘာတွေကဲခံရသလိုပဲသေသွားတဲ့ခါကျတော့လေတမလွန်ဘွားမှာဘာမှတွေးစရာမလိုဘူးငရဲတန်းသွားတဲ့ပုံကိုယ်တွေပဲလို့အဲ့ဒီလိုစာပေမှာတော့ဆိုထားတယ်ဒါကြောင့်မလို့အာသေဝနာစဘာလနာလူမိုက်တွေကိုခေါင်းဆောင်မတင်ပါနဲ့ခေါင်းဆောင်မတင်အောင်လည်းမကဘူးဒီအဂတိယသိတို့ရဲ့ဘုရားတော်အဂတိယသိကတော့ဆူတောင်းတော်ရှိတယ်လူမိုက်ကိုခေါင်းဆောင်တင်ဖို့နေနေသားသားပေါင်းတင်ဖို့နေနေသားသားလူမိုက်ကိုမတွေ့ရမမြင်ရရင်ကိုပဲမင်္ဂလာရှိတယ်လူမိုက်တည်းကသူတို့ရဲ့အပြောဆိုသူတို့ရဲ့အနေထိုင်သူတို့ရဲ့အပြုမူတွေကိုမြင်ရတွေ့ရကြားရလို့ရှိရင်အဲ့ဒါအာဟုသူအမင်္ဂလာတွေဖြစ်တယ်အဲ့တော့မတွေ့ရမမြင်ရဘူးဆိုရင်သူတို့နဲ့ပတ်သက်ပြီးတော့အာဟုသူမဖြစ်တဲ့အတွက်ကြောင့်မင်္ဂလာတရားဖြစ်တဲ့အတွက်ကြောင့်ပေါင်းဖို့နေနေသားသားဘာဖြစ်လဲအဲ့ဒီပုံကိုယ်တွေကိုမကြည့်တော့မကြည့်ခြင်းဘူးတွေ့တော့မတွေ့ခြင်းဘူးမတွေ့ပြရစေနဲ့လူမိုက်နဲ့မတွေ့ပြရစေနဲ့အောင်တယ်ဘုံနေနေသာသာမတွေ့ဘူးတော့မှရှောင်ခြင်းနဲ့ဒါပြင်လူမိုက်နဲ့တွေ့ပြီဆိုရင်နိဗ္ဗာန်တရားနဲ့ဝေးသွားပြီဒါကြောင့်မလို့အာသေဝနာစဘာလနာပဏိဒါနိစသေဝနာပူဇာစပူဇာနိယနာဧတံမင်္ဂလာမௌတမံလို့ဘုရားရှင်ကအရင်ဆုံးမင်္ဂလာပြည့်မဲ့အကြောင်းနဲ့မင်္ဂလာရှိမဲ့အကြောင်းကိုအဲ့ဒီမှာပြောင်းပြန်ဟောထားတယ်အဲ့ဒီလိုအာသေဝနာစဘာလနာလူမိုက်တဲ့မပေါင်းတဲ့လူမိုက်ပြည်ကိုခေါင်းဆောင်မတင်နဲ့ဆိုရင်လူမိုက်တွေကိုပေါင်းတယ်လူမိုက်တွေနဲ့ခေါင်းဆောင်တင်တယ်လူမိုက်တွေပေါ်များလောင်အားပေးအမြောက်လုပ်တယ်ဆိုလို့ရှိရင်ဟိုမှာနောက်ဆုံးမှာဖြစ်တဲ့ဘုဒ္ဓသာလောကဓမ္မေဟိစိတ်တန်ယသနာကံပတိလူတွေရဲ့စိတ်တရားလောကဓာတ်တရား၈ပါးနဲ့တွေ့ကြုံလာမယ်တွေ့ကြုံလာလို့ရှိရင်သိခံနိုင်စွာမရှိတော့ဘူးအဲဒီလိုနောက်ဆုံးနိဗ္ဗာန်ထိမရနိုင်တော့ဘူးဆိုပြီးတော့ဘုရားရှင်ကနောက်ဆုံးမှာ38ပါးမင်္ဂလာမှာမြတ်စွာဘုရားရှင်ဟောကြားတာလေဒါကြောင့်မလို့အာသေဝနာစဘာလနာဆိုတာလူမိုက်ကိုခေါင်းဆောင်မတင်ပါနဲ့ဘုန်းကြီးများဒီမှာပုံမြင်လေးလေးရှိပါလေလူမိုက်ကိုခေါင်းဆောင်တင်တဲ့အတွက်ကြောင့်ဘလောက်ဆိုးကျိုးတွေရှိသွားတယ်ဆိုတာဒါလေးကိုအဲဘုရားရှင်ဟောကြားထားတယ်ဟောကြားရတဲ့ပုံမြင်လေးလေးဘုန်းကြီးတို့နောက်တော့ပြောမယ်ပေါ့လေနောက်တကနံပါတ်1ကပဏိဒာနိစသေဝနာပညာရှိကိုမိဝဲပါလို့ဒီလိုပြောတယ်မိပညာရှိမိဝဲဆိုတာပညာရှိကိုခေါင်းဆောင်တင်ရမယ်ပညာကိုတဲ့တော်တဲ့လူကိုတဲ့ပညာတတ်တဲ့လူအမျိုးအမြင်ရှိတဲ့လူတွေကိုများသောအားဖြင့်ဒီခေါင်းဆောင်မတင်တတ်ကြဘူးတဲ့ငါတတ်တယ်ငါသိတယ်ဆိုပြီးတော့အဲ့လိုဖြစ်တဲ့အတွက်ကြောင့်ပညာရှိတွေနေရာမရတော့ဘူးဆိုလို့ရှိရင်မိသားစုမှာပဲဖြစ်ဖြစ်တိုင်းပြည်မှာပဲဖြစ်ဖြစ်လူမှုအသံအသင်းဖွဲ့မှာပဲဖြစ်ဖြစ်အစိုးကျိုးတွေရှိနိုင်တယ်ဒါကြောင့်ပဏိဒာနိစသေဝနာဆိုတာတဲ့တဲ့ဘာသာပြန်ပညာတတ်တဲ့ပညာရှိတဲ့ပုဂ္ဂိုလ်တွေကိုခေါင်းဆောင်တင်ရမယ်ဒီမှာလူတွေကပညာရှိတဲ့ပညာတတ်တဲ့ဆိုတာနှစ်မျိုးရှိတယ်လူတွေကပညာတတ်တဲ့အတန်းပညာအောင်တဲ့ပုဂ္ဂိုလ်တွေကိုပညာရှိတယ်လို့ခေါ်ပေမဲ့အမှန်ကတော့ပညာတတ်တာရဲ့ပညာရှိတာရဲ့လို့ဒီမှာလည်းနှစ်မျိုးရှိတယ်ပဏိဒဆိုတာဘယ်လိုပုဂ္ဂိုလ်မျိုးလဲလို့လွယ်လွယ်မေးမယ်ဆိုလို့ရှိရင်အမှန်နဲ့အမှန်ကိုခွဲခြားသိပြီးတော့လူများကောင်းမျိုးကိုဆောင်ရွက်နိုင်တဲ့ပုံကိုယ်တွေကိုပန္တိတလို့ခေါ်တာပဲ။ဘုရင်တို့ဇတ်တော်တွေမှာကြည့်ပေါ့။မြတ်စွာဘုရားအောင်ပန္တိတဘွဲရတဲ့ဇတ်တော်တွေတည်းမှာပန္တိတဘွဲရတဲ့ဇတ်တော်တွေကနည်းပါလေ။မောဒရာသုခမေနုဝိဒူရသုခမေနုဒါလင်းသူတို့ဟာသူတို့ရဲ့ဘဝမှာသူတို့ရဲ့ကိုချိုးကိုမငဲ့ခွက်ပဲနဲ့တိုင်းပြည်ရဲ့အချိုးဒါမှမဟုတ်ရင်အများပြည်သူတွေရဲ့အချိုးတွေကိုလှုပ်သွားတဲ့အတွက်ကြောင့်ဒီမောဒရာသုခမေနုဒီဝိရုဒသုခမိန်တို့ဆိုတာဒါသူတို့ကပညာရှိအနေနဲ့သူတို့ကိုတတ်မှတ်ကြတယ်เนาะသူတို့ကဘာကူမှမတွေ့ထားဘူးအများကောင်းစားရေးအတွက်ကဘာသူကဘာသာကောင်းစားရေးအတွက်တခုဘူးပဲဥတည်ထားတဲ့အတွက်ကြောင့်အဲ့ဒီလိုပုံကူမျိုးကိုပညာရှိလို့ခေါ်တယ်နောက်ဆုံးမှသူတို့ရဲ့ရန်သူဖြစ်တဲ့ဒီမောဒရာဆိုလို့ရှိရင်သူရဲ့ရန်သူဖြစ်တဲ့
သိအမတ်တို့ဒေဝိမတ်တို့ကာမိမတ်တို့ပကုတ်အမတ်တို့ဆိုတဲ့ဒီအမတ်ကြီးတွေကိုတောင်မှသူ့ကိုဒုက္ခအမျိုးမျိုးပေးတဲ့ရန်သူတွေရဲ့အကျိုးကိုလည်းသူကာကွယ်ပြီးတော့အကျိုးရှိအောင်လုပ်ပေးတဲ့အတွက်ကြောင့်အဲ့ဒါပညာရှိပဲပညာတတ်တယ်ဆိုတာကဒီပညာကိုအင်ဂျင်နီယာသင်ပညာသင်လို့အင်ဂျင်နီယာပညာတတ်တယ်ဆရာဝန်ပညာသင်လို့ဆရာဝန်ပညာတတ်တယ်အခြေရေးပြုတ်ရေးပညာကိုသင်လို့ဆေးရေးပြုတ်ရေးမှာကျွမ်းကျင်တာဒါပညာတတ်ပဲပညာရှိမဟုတ်ဘူးအဲ့တော့ပဏိတဆိုတာပညာရှိပြင်ပဏိတမှာဆိုတဲ့အဓိပ္ပာယ်ကိုအမှားနဲ့အမှန်ကိုခွဲခြားပြတ်သားနိုင်ပြီးတော့အများကောင်းကျိုးအတွက်တိုင်းပြည်ကောင်းကျိုးအတွက်လှုပ်ဆောင်နေတဲ့ခေါင်းဆောင်ပုဂ္ဂိုလ်တွေဟာပညာရှိပဲလို့အဲ့ဒီလိုပညာရှိနဲ့ပညာရှိပညာတတ်နဲ့ပဏိတကိုခွဲခြားပြီးတော့သိရမှာဖြစ်ပါတယ်ဒါကြောင့်ပဏိဒါနိသသေဝနာအမှားမှန်ကိုခွဲခြားတတ်တဲ့ကိုကျုံးမဖက်တဲ့အဲ့ဒီပုံကိုယ်တွေကိုအဲ့ဒီပုံကိုယ်တွေကတိုင်းပြည်ရဲ့အကျိုးအများအကျိုးကဘာသူကဘာသားတွေရဲ့အကျိုးကိုအသက်နဲ့လဲပြီးတော့ဆွမ်းဆောင်နိုင်ခဲ့တဲ့ပုံကိုယ်ဖြစ်လို့ပဏိဒါပဲအဲ့ဒီပုံကိုယ်တွေကိုခေါင်းဆောင်တင်ပါလို့ဘုရားရှင်ကဒီလိုတိတိလင်းလင်းဘုရားရှင်ဟောကြားထားတယ်ဒါနံပါတ်3ပူဇာစားပူဇာနေရနံဘာကြောင့်ပူဇာစားပူဇာနေရနံလို့ဘုရားရှင်ဟောရလဲဆိုတော့ပူဇာစားပူဇာနေရနံဆိုတာကတော့ပူဇော်တိုက်တဲ့ပုဂ္ဂိုလ်တွေကိုပူဇော်ရမယ်လို့ဒီလိုဆိုလိုတာပဲပူဇော်တိုက်တဲ့ပုဂ္ဂိုလ်တွေဆိုတာဘယ်သူတွေတော့ဘုရားရှိတယ်တရားရှိတယ်သံဃာရှိတယ်မိဘရှိတယ်ဆရာသမားရှိတယ်ကိုယ့်ရဲ့အသက်သက်ခါကြီးတဲ့ပုဂ္ဂိုလ်တွေရှိတယ်အကိုတွေရှိတယ်အမတွေဦးလေးဒေါ်တွေစသည်ဖြင့်ပူဇော်တိုက်တဲ့ပုဂ္ဂိုလ်တွေအများကြီးရှိတယ်အမှန်ကတော့ပူဇာစားပူဇာနေရနံဆိုတာကိုအလုံးချုပ်ပြီးတော့ဘာသာပြန်ရမယ်ဆိုရင်ချင်းမြောက်ထိုက်တဲ့ပုဂ္ဂိုလ်ကိုချင်းမြောက်ပြီးတော့နေရာပေးတဲ့ပုဂ္ဂိုလ်ကိုနေရာပေးခေါင်းဆောင်တင်တဲ့ပုဂ္ဂိုလ်ကိုခေါင်းဆောင်တင်ပါလို့ဘုရားရှင်ကဒီလိုဟောတာပဲအခုခေတ်စကားနဲ့ပြောမယ်ဆိုရင်တော့လူမှန်နေရာမှန်လုပ်ပေးတာဟာပူဇာစပူဇာနေရာနာမယ်ဒါဖြင့်ပူဇာစပူဇာနေရာနာဆိုတာကဒီပညာရှိတွေကိုနော်ပဏိတာနိသသေဝနာပညာရှိတွေကိုခေါင်းဆောင်မတင်ဘူးလူမိုက်ကိုခေါင်းဆောင်တင်မယ်ဒါနဲ့ပူဇာစပူဇာနေရာနံကိုစန့်ကျင်နေတာပဲဖြစ်တယ်ဒါကြောင့်ဘယ်နေရာမှာမဆိုဘော့ဘယ်နေရာမှာပဲဖြစ်ဖြစ်အများကျုပ်ကိုဆောင်ရွက်တဲ့ကိုကျိုးမဖက်တဲ့ခေါင်းဆောင်ခေါင်းမျိုးကိုခေါင်းဆောင်တင်တာဟာပူဇာစပူဇာနေရာနံပဲချင်းမြောက်တဲ့ချင်းမြောက်တတ်တဲ့ပုဂ္ဂိုလ်ချင်းမြောက်တယ်ပူဇော်တတ်ပူဇော်တတ်တဲ့ပုဂ္ဂိုလ်ပူဇော်တယ်ဒါဖြင့်လောကမှာလူတွေဟာလူမိုက်ရဲ့ပညာရှိရဲ့လို့နှမျိုးရှိတဲ့ကမှအများကျိုးကိုလုပ်တဲ့လူရဲ့အများကျိုးကိုမလုပ်တဲ့လူရဲ့အဲ့လိုအတန်းစားကွဲတယ်နောက်တစ်ခါအကျင့်ကောင်းတဲ့လူရဲ့အကျင့်ဆိုးတဲ့လူရဲ့ဒီလိုနဲ့ကွဲပြားချာနာနေတယ်ဒီလိုကွဲပြားချာနာနေတဲ့အခါကျတော့လူတန်းစားကွဲပြားနေတဲ့အထဲမှာပူဇာစပူဇာနေရနံဆိုတာပညာတတ်တဲ့ပုဂ္ဂိုလ်ရောပညာမတတ်တဲ့ပုဂ္ဂိုလ်ရောဓမ္မမဟုတ်လို့ရှိရင်အကျင့်ကောင်းတဲ့ပုဂ္ဂိုလ်ရောအကျင့်မကောင်းတဲ့ပုဂ္ဂိုလ်ရောဒီလိုပုဂ္ဂိုလ်တွေကိုပညာဘယ်ပုဂ္ဂိုလ်ဟာဖြင့်ပူဇော်ရမလဲဘယ်ပုဂ္ဂိုလ်ဟာပူဇော်သင့်တယ်လို့ပညာရှိအောင်ဒါမှเนาะဒီပညာရှိတဲ့ပုဂ္ဂိုလ်တွေကိုဒါမှမဟုတ်လို့ရှင်ပူဇော်သင့်ပူဇော်လိုက်တဲ့ပုဂ္ဂိုလ်တွေကိုမပူဇော်ဘဲနဲ့ဘယ်လိုပုဂ္ဂိုလ်မျိုးပစိုးပူဇော်လိုက်မယ်ဆိုလို့ရှင်ပညာတတ်အောင်လည်းဘယ်သူမှလုပ်ချင်တော့မှာမဟုတ်အကျင့်သီလကောင်းအောင်လည်းဘယ်သူမှလုပ်တော့မှာမဟုတ်ဘူးဒါကြောင့်မလို့ချင်းမြောက်သင့်ချင်းမြောက်တတ်တဲ့ပုဂ္ဂိုလ်ကိုလည်းချင်းမြောက်ရမယ်နေရာပေးတဲ့ပုဂ္ဂိုလ်ရဲ့နေရာပေးရမယ်ခေါင်းဆောင်မြောက်တဲ့ပုဂ္ဂိုလ်လည်းခေါင်းဆောင်မြောက်သိရမယ်ဒါပူဇာစပူဇာနေရတာဒါဖြင့်ဒီသုံးခုပြန်လဲသုံးသပ်လိုက်မယ်ဆိုလို့ရှိရင်တိုင်းပြည်တပြည်မှာလူမိုက်လို့ဆိုတဲ့ခေါင်းဆောင်ကိုအမှားမှန်ကိုခွဲခြားမသိဘူးအများစုကိုမလုံးနိုင်တဲ့ပုဂ္ဂိုလ်တွေကိုခေါင်းဆောင်မတင်ဘူးအများစုကိုဆောင်ရွက်နိုင်တဲ့ပုဂ္ဂိုလ်တွေကိုခေါင်းဆောင်တင်တယ်နေရာပေးတဲ့ပုဂ္ဂိုလ်ကိုနေရာပေးပြီးတော့ခေါင်းဆောင်လောက်ထားတယ်ဆိုလို့ရှိရင်ဒီတိုင်းပြည်ဟာမတိုးတက်စရာအကြောင်းမရှိတော့ဘူးဘာလို့လဲမင်္ဂလာတရားနဲ့ညီနေလို့ပူဇာစပူဇာနေရနံဆိုတဲ့ပူဇာစပူဇာနေရနံဒီမင်္ဂလာပြက်ပြီဆိုရင်ဒီတိုင်းပြည်ဟာဘာမှလုပ်လို့မရတော့ဘူးချင်းမြသင်းတဲ့ပုဂ္ဂိုလ်ချင်းမြရမယ်နှိတ်ကုတ်တဲ့ပုဂ္ဂိုလ်တွေကိုနှိတ်ကုတ်တယ်ဆိုတာဒါပူဇာစပူဇာနေရနံပဲဒါကြောင့်လို့ဇတ်တော်တွေလည်းအများကြီးရှိပါတယ်ဘုန်းကြီးများဒီဇတ်တော်တွေကိုဒီမှာတော့အနည်းချင်းပဲဟောမှာပေါ့ဒါဖြင့်မင်္ဂလာတရားတော်ကိုဘုရားရှင်ကဘာလုပ်လဲဆိုတော့အာသေဝနာစပါလနာလူမိုက်တွေကိုခေါင်းဆောင်မတင်နဲ့လူမိုက်တွေကိုခေါင်းဆောင်မတင်လို့ရှိရင်အဲ့ဒီတိုင်းပြည်အဲ့ဒီလူမျိုးအဲ့ဒီမိသားစုအားလုံးပျက်စီးသွားမယ်။ပါဏိတာနိသသေဝနာအများကျိုးကိုဆောင်ရွက်နိုင်တဲ့ပုဂ္ဂိုလ်များကိုခေါင်းဆောင်တင်
အဲ့ဒီပုံကိုယ်တွေကိုတင်လိုက်ခေါင်းဆောင်တင်အဲ့ဒီပုံကိုယ်တွေကိုရှေ့တန်းကတင်ပြီးတော့ခေါင်းဆောင်လောက်ခိုင်းလို့ရှင်အဲ့ဒီပုံကိုယ်တွေကြီးဝါချမ်းသာမယ်အဲ့တော့ပူဇာစပူဇာနေရနာနေရာတိုင်းကနေရာတွေကိုပေးတဲ့နေရာပေးရမယ်မြတ်စားတဲ့မြတ်စားရမယ်နေရာတိုင်းကစသည်ဖြင့်အဲ့ဒီပုံကိုယ်တွေရဲ့ယာတုဌာနန္တရကိုပေးရမယ်ဆိုတဲ့ခါကျတော့ဒီအာသင်ဝနာစဘာလနာရဲ့ပဏိတာနိစ္စဒေဝနာရဲ့ပူဇာစပူဇာနေရနာသုံးခုရှိတဲ့အနေမှာပဏိတာနိစ္စသေဝနာလို့ခေါ်တဲ့ပညာရှိကိုခေါင်းဆောင်တင်လိုက်လို့ရှင်အကုန်လုံးဒီမင်္ဂလာသုံးပါလုံးအလုံးပြည့်စုံသွားမယ်တကယ်တော့ပညာရှိတဲ့ပုဂ္ဂိုလ်ဆိုတာဟာဒီခေါင်းဆောင်ကောင်းမယ်ပညာရှိတဲ့ပုဂ္ဂိုလ်ဆိုတာကအမှန်မှန်ကိုခွဲခြားဝေဖန်နိုင်ပြီးတော့အများအကျိုးအတွက်ကိုကောင်းကျိုးတွေပြုတဲ့အတွက်ကြောင့်အဲ့ဒီပုဂ္ဂိုလ်တွေဟာခေါင်းဆောင်ဖြစ်တဲ့ပုဂ္ဂိုလ်တဲ့ခေါင်းဆောင်ဖြစ်တဲ့ပုဂ္ဂိုလ်ဒါပြင်ပညာရှိဆိုတာဘယ်လိုပုဂ္ဂိုလ်မျိုးခေါ်တာလဲဆိုတော့သူရဲ့ကြံတဲ့ကြံလည်းကောင်းတယ်ပြောတဲ့စကားကလည်းကောင်းတယ်လုပ်တဲ့အလုပ်တွေရတဲ့လက်တွေ့ကြတဲ့ကောင်းတဲ့အလုပ်တွေကိုလုပ်တယ်ဆိုရင်ပညာရှိလို့သူ့ကိုအတိအမှတ်ပြုရတဲ့လက္ခဏာတွေပဲသူ့မှာထင်ရှားတယ်ဒါကြောင့်မလို့သူ့ကိုပညာရှိလို့ဘုရားရှင်ကဟောတယ်အဲ့တော့ဘုရားမြတ်ဒီမှာအကျိုးနှမျိုးပေါ့ဒီပုဂ္ဂိုလ်တွေကပေါင်းသင်းလိုက်တဲ့ပုဂ္ဂိုလ်မပေါင်းသင်းလိုက်တဲ့ပုဂ္ဂိုလ်တွေထဲမှာညာသောအဖြစ်ဘေးရန်နေရာဘေးကြောင့်ဘာကြောင့်ဖြစ်တာလဲလို့မင်းလူမိုက်တွေကြောင့်ပဲဖြစ်တာပဲတဲ့ပညာရှိကြောင့်ဘေးရန်အန္တရာယ်ဖြစ်တယ်ဆိုတာမရှိပါဘူးလို့ဘုရားရှင်ကအဲ့ဒီလိုဟောထားတယ်ဒါဖြင့်အများစင်ရဲ့ဘေးရန်အန္တရာယ်ကိုဖန်တီးရတဲ့သူလူမိုက်ဟာကြောက်ဖွယ်ရာဒါမှမဟုတ်ဆိုးရင်ဖွယ်ရာပုံကိုဖြစ်တဲ့အတွက်ကြောင့်အများချမ်းသာကောင်းစားရေးကိုသာပြုတတ်တဲ့သူတော်ကောင်းများမှာချစ်နှိုးဖွယ်ရာဓမ္မမွေချစ်ခင်ဖွယ်ရာများရှိပါတယ်တဲ့ဒီတိဆရာကဘာနဲ့ဥပမာလေးပေးထားလဲဆိုတော့ပညာဖြင့်တန်စာစင်ထားစေကမူလူမိုက်ကိုရှောင်ရမယ်ဘယ်လိုများစင်ထားတဲ့မွေဟာအန္တရာယ်ကိုမပြုတ်တတ်ဘူးလို့မဆိုလိုဘူးတဲ့အန္တရာယ်ကိုအမြဲတမ်းပြုတ်တတ်တယ်ဒါကြောင့်မီးလောင်တဲ့အိမ်မှာမီးဟာအိမ်ကိုလည်းလောင်တယ်အိမ်မှာနေတဲ့လူတွေကိုလည်းလောင်တယ်လို့ပဲတဲ့ဘာလာဟာမိမိကိုလည်းပဲလောင်ကျွမ်းတယ်လို့မိမိအယူအမားတွေကိုလည်းမိမိကိုယ်တိုင်အယူအမားတွေလုပ်တဲ့အတွက်ကြောင့်မိမိကိုလည်းလောင်ကျွမ်းပြီးတော့ဖြစ်စည်းတယ်လို့သူ့ရဲ့စကားကိုလိုက်နာကျင့်သုံးနေတဲ့ဘယ်သူကိုမဆိုပျက်စီးဆုံးရှုံးစေနိုင်နဲ့တဲ့ဒါကြောင့်လူမိုင်းနဲ့မပေါင်းသင့်ဘူးပညာရှိနဲ့ပေါင်းသင့်တယ်ဆိုပြီးတော့ဒီလိုဘုရားရှင်ဟောကြားပါတယ်လောကမှာလူတွေဟာသရဝတိယများသောအဖြစ်ဓာတ်တူကြတယ်သရဝတိယတူနဲ့တူတယောက်နဲ့တယောက်ဟာဓာတ်တူမှလည်းပေါင်းလို့ရတယ်ဓာတ်မတူဘူးဆိုရင်ပေါင်းလို့မရဘူးနီးနောပေါင်းတယ်လို့ရှိရင်လည်းနောင်ချင်ကြလို့ရှိရင်ဒီကွဲသွားတာပဲဒါကြောင့်မလို့ဘုရားရှင်ကဓာတုတန်ရုပ်မှာသရဝတိယဓာတ်တူအချင်းချင်းသာလည်းပေါင်းလို့ရတယ်ဥပမာသရတရားမရှိတဲ့သူနဲ့သရတရားရှိတဲ့သူယုံကြည်တဲ့ပုဂ္ဂိုလ်နဲ့ယုံကြည်တဲ့ပုဂ္ဂိုလ်ယုံကြည်မယုံကြည်တဲ့ပုဂ္ဂိုလ်တွေအတူတူပေါင်းသင်းလို့မရဘူး။ပညာမဲ့တဲ့ပုဂ္ဂိုလ်နဲ့ပညာရှိတဲ့ပုဂ္ဂိုလ်တွေပေါင်းသင်းလို့မရဘူး။ဒီလိုပဲအာဟုသူကိုပြုလုပ်တာကိုရှက်တဲ့ပုဂ္ဂိုလ်နဲ့အာဟုသူကိုပြုလုပ်တာကိုမရှက်တဲ့ပုဂ္ဂိုလ်တွေအဲ့ဒီလိုအသင်းအတူတူပေါင်းသင်းလို့မရဘူး။အဲ့တော့ဓာတုဆိုတဲ့သဘောဟာအတွင်းဓာတ်ခံမှာရှိနေတဲ့အစ္ဆာတရားအတွင်းဓာတ်ခံ။အဲ့ဒီလိုဓာတ်တရားတဦးနဲ့တဦးကူးဆက်တဲ့အတွက်ကြောင့်တဦးနဲ့တဦးနှီးနှောတဲ့အတွက်ကြောင့်မြတ်မသကဘောနောရှိတယ်တဏ္ဏာနိတဏ္ဏမုတ်ဆိုးနာနိမုတ်ဆိုးဆိုတဲ့သကဘုံလေးရှိတယ်ဒါမို့ရှင်သာရိပုတ္တရာဆိုတာအလုံးသိကြတယ်ရှင်သာရိပုတ္တရာရဲ့တပည့်တွေအများသောဟာပညာကြီးကြတယ်ရှင်မမောကလာရဲ့ပိယသတ္တရာအများသောအပြင်ဒီတကောအရာမှအကြီးကြတယ်ဒုတင်ဆောင်တဲ့ရှင်မကတ္တပမထေရဲ့ဒီတပည့်တွေဆိုလို့ရှိရင်လည်းအများသောအပြင်ဒုတင်ပဲဆောင်ကြတယ်အဲ့ဒီလိုပဲသူတို့ဓာတ်တွေချင်းချင်းတူကြတဲ့အတွက်ကြောင့်သူတို့ပေါင်းဆက်မိတယ်။အဲလိုပဲမကောင်းတဲ့ဘက်မှာကြည့်ရင်လည်းရှင်ဒေဝရနဲ့ပေါင်းတဲ့ပုံကိုယ်တွေအကုန်လုံးဟာအလိုဆိုးရှိတဲ့ပုံကိုယ်တွေကြီးပဲမတ္တိယဘူမစကားတို့အသစီပုဏ္ဏဘသူကလို့ခေါ်တဲ့ဆဗ္ဗကီရဟန်း60အသင်းဝင်တွေအားလုံးဟာရှင်ဒေဝရရဲ့အပေါင်းအသင်းတွေကြီးပဲရှင်ဒေဝရရဲ့တပည့်တွေကြီးပဲသူတို့ကလည်းအဲလိုပေါင်းသင်းကြတယ်ဒါကြောင့်မလို့သာသမီနဲ့မိဘမှလည်းမိဘကမကောင်းတဲ့ဒီအာဟုသူဇိယတွေကိုရဲရဲပြုတ်တယ်ဆိုရင်သားတွေသမီးတွေကလည်းကူးဆက်တာပဲမိဘကဘာသာရေးရင်ကျေးလိမ်မာပြီးတော့မိဘကဒီသုံးသင်ဆုံးမတဲ့အတွက်ကြောင့်မိဘကအကုန်လုံးတကယ်
ဥစည်းဥပြဖြစ်တယ်ဆိုရင်အဲ့ဒီသားသမီးတွေလည်းကောင်းတာပဲဒါရင်လားလို့ဆိုတော့မဟုတ်ပါဝင်ကြီးအပေါင်းအသင်းတွေလည်းပဲအဲ့ဒီလိုလူလိမ္မာဖြစ်ဖို့ရန်အရေးဟာတိတ်ပြီးတော့အရေးကြီးတယ်ဒီမင်္ဂလာတရားတော်နဲ့ဒါကြောင့်ရှင်အနန္ဒာကရှောက်တယ်မြတ်စွာဘုရားကိုအရှင်ဘုရားတဲ့လောကမှာမိကောင်းဆွေကောင်းနဲ့တွေ့ရတာမဲ့ဖို့ဟူသောဗြဟ္မစရိယတဝက်လောက်တောင်ရတယ်တဲ့မဲ့ဖို့သောဗြဟ္မစရိယအကျင့်ကြီးရဲ့တဝက်ကိုတောင်မှရတယ်လို့ဘုရားရှင်အရေးပါတယ်လို့မြတ်စွာဘုရားရှင်ကိုရှောက်တော့ဘုရားရှင်ကစိတ္တအနန္ဒာအဲ့ဒီလိုမပြောနဲ့တဲ့တားမြစ်တဲ့နှကြိမ်တိုင်းမိဆွေကောင်းဆိုတာဗြဟ္မစရိယရဲ့တဝက်မဟုတ်ဘူးတစ်ခုလုံးရအောင်အရေးပါတဲ့အရေးရာအရေးပါတဲ့ဆိုပြီးတော့ကောသရတန်ရောက်မှာကလျာဏမိတ်တုမိတ်ဆွေကောင်းနဲ့ပေါင်းသင်းဖို့ရအတွက်မိတ်ဆွေကောင်းနေရဒီအကျိုးတဝက်တော်မဟုတ်ဘူးအကျိုးအလုံးပြည့်စည်နိုင်တယ်ဆိုပြီးတော့ကလျာဏမိတ်တုမှာဘုရားရှင်ဟောကြားထားတာရှိတယ်။ဒါကြောင့်မလို့အာဂိတိယသိစီယေဆုတောင်းကတော့လူမိုက်တင်နဲ့မတွေ့ပြရစီနဲ့လူမိုက်တင်နဲ့မမြင်ရပါလို့နဲ့မမြင်ရလို့မပေါ့ရလို့ပဲနဲ့လူမိုက်နဲ့စကားမပြောပြရစီနဲ့လို့အဲ့ဒီလိုဆူတောင်းတယ်ဘာလို့လဲဆိုတော့လူမိုက်ကိုမမြင်ရမပေါ့ရပါနဲ့လို့မေးတဲ့အခါကျတော့လူမိုက်ဆိုတာနိမန်လမ်းမန်ကိုလည်းပဲမကြိုက်ဘူးတဲ့နိမန်လမ်းမန်နဲ့အကျင့်တွေကိုလည်းမယူဆဘူးတဲ့မကျင့်ဘူးတဲ့နိမန်လမ်းမန်လုံးတဲ့အကြောင်းကိုပြောရင်လည်းသဘောမကျဘူးတဲ့အများနဲ့စိတ်ဆိုးတတ်တယ်စိတ်တူတတ်တယ်ဒါကြောင့်မို့လူမိုက်ဆိုတာမကောင်းတဲ့အလုပ်ကိုပဲသူလုပ်ပါတယ်နောက်တခါအာဂိတိယသိယဆူတောင်းတယ်ပညာရှိနဲ့ပေါင်းပြရစီပညာရှိနဲ့ပေါင်းပြရစီပညာရှိနဲ့စကားပြောပြရစီလို့ဆိုတော့အချောင်းကိုမေးတဲ့အခါကျတော့ပညာရှိဆိုတာနိမန်လမ်းမန်ကိုလည်းပြောတတ်တယ်နိမန်လမ်းမန်တွေကိုလည်းကျင့်တတ်တယ်မပြုတ်ရမဲ့တာဝန်တွေကိုလည်းမပြုတ်ဘူးရအတွက်မတိုက်တွန်းဘူးတဲ့မှန်ကန်သောနိလန်းအဖြစ်ပညာရှိတွေကကောင်းမြတ်တဲ့ဒီအကျင့်စာရိတ္တတွေကိုဒါလမ်းညွှန်ပြတဲ့တွေ့ကြောင့်အဲ့ဒီပညာရှိတွေနဲ့ပေါင်းရတာလောကမှာအကျိုးရှိပါတယ်လို့ဒီလိုပြောတယ်။ဘုရားမြတ်ဒီမှာဇာတကပါဠိမှာရှိတဲ့အာဂိတိဇတ်ပေါ့တတိကုံမဇတ်။အဲ့ဒီအာဂိတိဇတ်ကိုဒီလိုဟောကြားပြတဲ့အခါမှာတတိကုံမလို့ဆိုရဲအားလုံးသိကြတဲ့အတိုင်းမိုက်တဲ့ပုဂ္ဂိုလ်နဲ့လူလိမ္မာပုဂ္ဂိုလ်တွေနဲ့ပေါင်းလိုက်တဲ့အတွက်ကြောင့်လူသားမပြောနဲ့သရဝါရီတောင်မှဒီလိမ္မာရာနဲ့မိုက်တာဒီလိုနှစ်ခုကွဲပြားရဲဆိုပြီးတော့ဘုရားရှင်ကဝိသတိနိဗ္ဗာန်တတိကုံမဇတ်လို့ခေါ်တဲ့ခြေသားကိုဒီခြေသားဇတ်လေးကိုထုံလို့ပြတာလေတချိန်တုန်းကဒီတောအုပ်ကြီးအတွင်းမှာလက်ပံမင်းရှိတယ်အဲဒီလက်ပံမင်းတစ်ခုမှာကျင်းငတ်တွေနေကြတယ်တနည်းတော့လေမြေမုံတိုင်းတိုက်လိုက်တဲ့အခါကျတော့အဲဒီမှာမွေးကင်းစာဖြစ်တဲ့ဒီအတောင်ပေါက်စာကျင်းငတ်လေးညီနာဟာဟိုတကောင်ဒီတကောင်လွင့်သွားတယ်တကောင်ကတော့ရေသိဒီနေတဲ့သင်္ကန်းချောင်းရဲ့ပန်းချုံတွေပန်းကြားတွေအကြမ်းမှာကျသွားတယ်။သူ့ကိုဒါကြောင့်မလို့ပုပ်ပကားလို့ယသိတွေကသူ့ကိုနာမည်ပေးတယ်။တကောင်ကတော့ခိုးသားတွေရဲ့ခိုးသားတွေနေတဲ့လက်နက်တွေကြားထဲမှာကျသွားတဲ့ကြောင့်တခိုးတွေကသူ့ကိုတတိကုံမာလို့ဆိုပြီးတော့ဒီလိုအမည်ပေးတယ်။အဲ့တော့တိုင်းမျိုးအကျုပ်တဲ့ပင်စလမင်းကြီးကဒေါကသာထွက်လာတဲ့အခါကျတော့ခီးပင်မန်းလုံးအားကြီးလို့အဲ့ဒီခိုးသူတွေခိုးသားတွေနေတဲ့ရွာချောက်ကြီးတစ်ခုတည်းကိုရောက်သွားတယ်။ရောက်သွားတဲ့အခါကျတော့အဲ့ဒီမှာရောက်မှမသိဘူးတခါတည်းရောက်သွားတဲ့အခါကျတော့သူ့ရဲ့လဲသမားပေါ့ယထာရင်းလို့ခေါ်တဲ့ပုဂ္ဂိုလ်နဲ့ယထာကိုအစင်းပြီးတော့ရေမိုးချိုးပြီးတော့အမှအပန်းပြေအိတ်ဆက်အိတ်ဆက်တဲ့အခါကျတော့အဲ့ဒီမှာတခိုးတွေကလည်းဘယင်လာမှန်းသိတဲ့အခါကျတော့ထွက်ပြေးကြတာပေါ့အဲ့ဒီနေရာမှာမရှိတော့ဘူးအဲ့ဒီကျေးရွာမှာရှိနေတဲ့ဒီကျေးသားလေးနဲ့အဆောင်တယောက်ပဲကျန်တယ်ဆောင်တယောက်ပဲကြံတဲ့အခါကျတော့တတိကုံမလို့ခေါ်တဲ့ဒီခြေသားလေးကအဆောင်ကိုသူကပြောတယ်။ရှင်မင်းကိုတတ်ပြီးတော့အဝိဇ္ဇာတွေချွတ်ယူသေဝတိနဲ့အဲ့ဒီတတ်ပြီးလို့ရှိရင်သူ့ကိုတတ်ပြီးလို့ခန္ဓာကိုယ်ကြီးကိုတတ်ပြီးတယ်ဆိုလို့ရှိရင်တခါလေဒီသေဝတိနဲ့ဘုံဟောထားဆိုပြီးတော့အဲ့ဒီလိုအပေါ်ကအော်အော်ပြီးတော့အကြံပေးတယ်။ကြံပေးတဲ့အခါကျတော့ဒီအဆောင်လို့တဲ့ဘုရားဒါရှင်မင်းဖြစ်တယ်ဒါမလို့သိမှုလုံးလုံးမကောင်းဘူးလို့ပြောတဲ့ခါကျတော့တတိပုဂ္ဂိုလ်ကမကမကျေနပ်ဘူးဘလို့မကျေနပ်လဲဆိုတော့ခင်များကရခင်ကတော့မူးမူးယူးယူးနဲ့ကျုံသွားပြီးတော့တခါတည်းဟိုကျွန်တော်တို့အမေကျွန်တော်တို့အမေလို့ခေါ်တဲ့တခိုးကြီးရဲ့ဖိုခိုးမှုကတော့ပေါ့အဲ့ဒီအဝင်းမရှိအဲသေဝိအဝင်းမရှိတဲ့ခါမှာသေရတွေကိုဝင်းနေရမှာခင်များတခိုးအလို့အဝင်းမရှိဘဲနဲ့နေပြီးတော့ဒီသေရွက်တွေဝင်းနေရမှာခင်များကဒီသ
တခိုးအလုပ်ကိုဆက်ဆုပ်နေတာလားဒါမှမဟုတ်မလုပ်ချင်တာလားမပြောတစ်ချက်ပြောတစ်ချက်နဲ့ဒီအိတ်နေတဲ့ရှင်ဘုရင်ကမင်းကနေပြောသားပြီးတော့မပြောတစ်ချက်ပြောတစ်ချက်နဲ့ဒီစကားတွေကြားတဲ့ခါကျတော့ဩဒီရက်ကတော့အန်နေရှိတဲ့နေရာပဲဆိုတော့ယထာနေကိုခေါ်ယူခဲသွားကြတော့လဲမောင်းပြီးတော့ယထာမောင်းပြီးတော့အမြန်နေလိုက်တယ်ပြင်ပြီးတော့အဲ့ဒီတတ္တိကုံမှာသစ်ပင်တပင်ကနေပြီးတော့တပင်ကနေပြီးတော့တပင်လိုက်ပြီးတော့သခိုးတွေဘယ်မှာလဲပင်ဇာလာမင်းကြီးသွားပြီးလေးများတွေဆွဲပြီးတော့လိုက်ကြပြူကြနေအဲ့ဒီလိုဩတာအဲ့လိုလာဩတာဒီရှင်မြေလောက်တဲ့ပင်ဇာလာမင်းကြီးကလည်းအဲ့လားသွားရဲနဲ့ယသိတွေကြောင်းရောက်ယသိလေးကြောင်းရောက်သွားတဲ့ခါကျရင်ယသိကြောင်းလေးရောက်လဲရောက်တော့အဲ့နဲ့ပုပ္ပကသူဝလို့ခေါ်တဲ့ဒီချင်းငယ်လေးကရှင်မင်းကိုမြင်လိုက်တာနဲ့ချိုးချိုးသာသာနဲ့ဒီယသိတွေရဲ့ပြောတဲ့စကားတွေကိုသူအဲ့ဒီအတိုင်းပဲသင်ကြားထားတဲ့အတိုင်းပဲချိုးချိုးသာသာဖော်ဖော်ယွင်းနဲ့ပြောတယ်အရှင်မင်းကြီးကောင်းတော်ကြွလာခြင်းဖြစ်ပါれအလိုရှိရာအမိန့်ရှိပါဒီသတိတွေထဲမှာကောင်းလို့ရရာတွေကိုသုံးဆောင်ပါအဲကြောက်တဲ့အနေပြီးတော့ခက်ပြီးတော့ယူလာတဲ့ရေအေးအေးလေးတွေကိုသုံးဆောင်ပါအရှင်ရသေးတွေကတည်တည်ရှာထွက်နေတယ်ကျွန်ုပ်ကကြောင်းဆောင်ကြနေတဲ့အတွက်ကြောင့်ကျွန်ုပ်ကိုယ်တိုင်တော့သင်တို့ကိုလက်နဲ့လက်မရှိတဲ့အတွက်ကြောင့်သင်တို့ကိုယူပြီးတော့မပေးနိုင်ဘူးသင်တို့ကိုယ်တိုင်ကြိုက်နှစ်သက်တဲ့ဒီတည်တည်လေးတွေကိုသုံးဆောင်ပါဆိုပြီးတော့အဲ့ဒီခြေသားကခီးဥကျိုးစုံနှုတ်ဆက်တယ်အလွန်ဒီချိုးချိုးသာသာနဲ့ပြောတဲ့အခါကျတော့ဒီရှင်မင်းကြီးကခုနတွေ့ခဲ့တဲ့ခြေသားနဲ့အခုတွေ့တဲ့ခြေသားနဲ့အမလီယင်ကျေးပုံနဲ့ဘိုင်ရိုင်းပုံကွာခြားလာစီလားလို့သူကအဲ့ဒီလိုနှုတ်ကနေပြီးတော့ထုတ်ပေါ်ပြောလိုက်တဲ့ခါကျတော့ပုပ္ပကသူ့ဟာလို့ခေါ်တဲ့ဒီခြေသားအရှင်မင်းကြီးတဲ့ခုနတွေ့ခဲ့တဲ့ဒီတတိခုံမလို့ခေါ်တဲ့ခြေသားလေးကကျွန်တော်နဲ့ညီကိုပဲတဲ့ကျွန်တော်တို့ကအချိန်ကာလကဒီလိုပဲအမွေးတောင်မဆုံးခင်မှာဒေဝင်းမုံတိုင်းကြလို့တဏှာစီရောက်သွားတဲ့အခါကျတော့ကျွန်တော်ညီလေးကကျွန်တော်တို့ကညီကိုရင်းဖြစ်တယ်တဲ့သူကတခိုးတွေထံကိုရောက်သွားတယ်ကျွန်တော်ကတော့ဒီရသေးတွေထံကိုရောက်သွားတဲ့အတွက်ကြောင့်တခိုးထံမှာရောက်သွားတဲ့သူယုံမာတို့ထံကိုရောက်သွားတဲ့အတွက်ကြောင့်သူယုံမာတို့ရဲ့စကားတွေကိုပဲသူကတတ်တယ်အဲ့ဒီလိုပဲပြောဆိုတယ်တဲ့ကျွန်တော်တို့ကျွန်တော်ကတော့ကျွန်တော်မျိုးကတော့ဒီရသေးတို့ရဲ့ရသေးသူတော်ကောင်းတွေရဲ့အထံမှာရောက်သွားတဲ့အခါကျတော့သူတော်ကောင်းတွေရဲ့ပြောဆိုစကားကိုပဲရတယ်ကျွန်တော်တို့เนี่ยကွဲပြားရခြင်းအကြောင်းမှာဒီအကြောင်းတရားပဲတဲ့သခိုးထံမှာဆိုလို့ရှိရင်ခိုးခြင်းတတ်ခြင်းနောင်ပွဲခြင်းလက်ပတ်ခြင်းအနိုင်တဲ့လူရင်းခြင်းဆိုတဲ့မကောင်းမှုတွေကိုသာသင်ရတယ်ကျွန်တော်ကတော့ဒီယသိယန်းနေရဲ့အကြောင်းမှာနေတဲ့အတွက်ကြောင့်သူစရိုက်တရားတွေမေတ္တာတရားတွေသီလတရားတွေအိန္ဒိယတရားတွေနဲ့ဆုံးမခြင်းကိုကောင်းမှုတရားတွေကိုသာသင်ရတဲ့အတွက်ကြောင့်အဲ့ဒီလိုဟိုဒီကိုနေောက်ကွဲပြားသွားတာလို့ပြောရဲရှင်မင်းကြီးဖြစ်တဲ့ဒီပင်ဇာလမင်းကြီးကဩသူတော်ကောင်းသူရောမှာသီလရှိသူမရှိသူဘယ်လိုပုံကူမျိုးဆိုအချင်းချင်းပုံကူဟာမြှွဲတဲ့နဲ့ပေါင်းတင်းတဲ့နဲ့အဲ့ဒီသူရဲ့အကြိုက်တာလက်ရမြဲဖြစ်တဲ့တို့ကြောင့်ဘယ်ပုံကူဟာမိတ်ဆွေပြုတဲ့နဲ့ဘယ်ပုံကူပေါင်းတင်းတဲ့နဲ့ဘယ်ပုံကူဟာမပေါင်းတင်းဘူးလို့အဲ့ဒီလိုပုံကူရဲ့အလိုက်ကိုကြည့်ပြီးတော့မှနော်နေတိုင်းသိနေလို့သဘောရှိပါလား။ဘာနဲ့အလားတရံတူလဲဆိုရင်အစိတ်လူတဲ့များဟာများတော့ဟာအစိတ်လူကြံနေသေးလို့ပဲမမီဝဲတဲ့ဆရာကိုမိဝဲတဲ့တကြောင်မကောင်းမှုတွေနဲ့အလူလိန်ခံရတယ်။အဲဒီလိုလူလိန်လူချင်းလူအလိန်ခံရတဲ့အတွက်ကြောင့်မကောင်းမှုတွေကိုအဲဒီပုံကိုယ်တွေကမကြောက်မယုံမနဲ့ပြုတ်လွတ်တဲ့အတွက်ကြောင့်မကောင်းသောမိတ်ဆွေဖြစ်သွားတယ်။ငါးဘုတ်ကိုဘာနဲ့အလားတရံတူလဲဆိုရင်ငါးဘုတ်တွေကိုပုတ်တဲ့ငါးတွေကိုတမန်းမြက်နဲ့ထုတ်လိုက်လို့ရှိရင်အဲ့ဒီတမန်းမြက်ကလည်းအပုတ်နဲ့လှိုင်းသလိုပဲတဲ့အဲ့ဒီလိုမကောင်းတဲ့ပုံကိုယ်တွေနဲ့ပေါင်းတင်လိုက်လို့ရှိရင်မကောင်းတာတွေကူးဆက်သွားတယ်တောင်ဇလတ်ပန်းလို့ခေါ်တဲ့မွေးကြိုင်တဲ့ပန်းတွေကိုဖက်နဲ့ထုတ်ထားလို့ရှိရင်အဲ့ဒီပေါက်ဖက်မှလည်းပဲမွေးကြိုင်တဲ့ရန်နဲ့နေတင်းပြန့်သားသလိုပဲပညာရှိနဲ့ပေါင်းတဲ့အတွက်ကြောင့်ပညာရှိနဲ့ပညာရှိရဲ့အငွေ့အနှံ့တွေဟာအဲ့ဒီမှာသွားပြီးတော့ကောသွင်းသွားတယ်ဆိုပြီးတော့အဲ့ဒီအချိန်ခါမှာဒီပဇာလမင်းကြီးကအဲ့ဒီလိုတန်ဝေကတရားရသွားတယ်။ဒါကြောင့်မလို့မပေါင်းမကောင်းတဲ့လူတွေနဲ့ပေါင်းတဲ့ပုံကိုယ်တွေကငရဲကြတာပဲ။ကောင်းတဲ့ပုံကိုယ်တွေနဲ့ပေါင်းလို့ရှိရင်သုတိရတာပဲတဲ့။ဒါကြောင့်ဒီပုပ္ပကသူ့ဟာတရားမှာဒီလူမိုက်ကိုမပေါင်းရဘူး။လူမိုက်ကိုလူလိမ္မာကိုပေါင်းရမယ်ဆိုတာဒီ
တတိကုံမဇက်ကိုကြည်တော်အဖြစ်သိနိုင်ပါတယ်ဒါကြောင့်မို့လောကမှာမင်္ဂလာရှိခြင်းလည်းဆိုရင်လူမိုက်တွေကိုမပေါင်းတရားဘူးခေါင်းဆောင်မတရားဘူးလူတိုင်းမှာဖြစ်တဲ့ပုဂ္ဂိုလ်ပညာရှိတဲ့အများကျိုးတိုင်းပြည်ကျိုးအများကျိုးကိုကောင်းတယ်ဆိုတဲ့ခွဲခြားဝေဖန်တတ်တဲ့ပုဂ္ဂိုလ်လို့ခေါ်တဲ့အဲ့ဒီပုဂ္ဂိုလ်ပညာရှိကိုခေါင်းဆောင်တရားမယ်ချီးမြှောက်တဲ့အချိန်အခါမှာချီးမြှောက်ပါမယ်နေရာပေးတဲ့အချိန်အခါမှာနေရာပေးရမယ်ဆိုလိုတာကတော့ပညာရှိကိုခေါင်းဆောင်ဖြစ်တင်မြှောက်ပြီးနေရာပေးလို့ရှိရင်ပူဇာစပူဇာနေရာနံဖြစ်ပါတယ်တဲ့ဒီမင်္ဂလာတွေရှိမယ်ဆိုလို့ရှိရင်လောကမှာလည်းချင်းချင်းသာသာနဲ့အဲ့ဒီတိုင်းပြည်ဆိုတိုင်းပြည်ရက်ွက်ဆိုရင်ရက်ွက်ဓမ္မမလို့ရှိရင်မိသားစုဆိုလည်းမိသားစုအဲ့ဒီပုံကိုယ်ကြီးကြီးဝချမ်းသာပါနိုင်ပါတယ်ကြီးဝချမ်းသာနဲ့မကမင်္ဂလာတရားတွေနဲ့နေရတဲ့အခါကျတော့လောကမှာလည်းပျော်ပျော်ရွှင်ရွှင်နေရတယ်သေတဲ့အခါကျတော့လည်းသုခတိလို့ခေါ်တဲ့ကောင်းတဲ့ဘဝတွေရောက်တယ်နောက်ဆုံးမှာကောင်းတဲ့အလေးချင်းတွေပါလာပြီးတော့နိဗ္ဗာန်တရားကိုရရှိနိုင်တယ်လို့ဘုရားရှင်ဟောပါတယ်။ဒါကြောင့်ဒီကနေ့မင်္ဂလာတရားတော်၃ခုအနေနဲ့မှာအရေးကြီးတဲ့လူမတ်တွေကိုကောင်းဆောင်မတင်ဖို့ပညာရှိတယ်လို့ခေါ်တဲ့အမျိုးအမြင်ဘုသူတ္တရှိတဲ့ပုဂ္ဂိုလ်တွေကိုကောင်းဆောင်တင်ဖို့ပူဇော်ရတဲ့ပုဂ္ဂိုလ်တွေကိုပူဇော်ရုံနဲ့မကနေရာပေးပြီးတော့တိုင်းပြည်ရဲ့ကောင်းဆောင်လုပ်တဲ့ပုဂ္ဂိုလ်တွေကိုတိုင်းပြည်ကောင်းဆောင်ဖြစ်ခန့်အပ်မယ်ဆိုရင်အဲ့ဒီတိုင်းပြည်အဲ့ဒီဒေတာမှာကြည်ဝချမ်းသာပါれလို့ဘုရားရှင်ရဲ့တရားတော်ကိုဒီမှာတင်ဘုန်းကြီးတို့ညီကုန်းချုပ်ပါれเนาะဒါကြောင့်အာလုံးသောတရားကမများအာသေဝနာစဗာလနာပဏိတာနိစသေဝနာပူဇာစပူဇာနေရနိုင်ဣတံမင်္ဂလာမုဒ္ဓမံလို့ခေါ်တယ်ဘုရားရှင်ဟောကြားတယ်မင်္ဂလာတရားတော်နဲ့အညီจิตသုံးနေထိုင်နိုင်ကြပါစေจิตသုံးနေထိုင်ကြပြီးတော့ဒီမင်္ဂလာတရားတော်ရဲ့ကောင်းတဲ့အကျင့်တရားများမိမိတို့တန်တာမှာအမြဲအစင်မပြတ်ကိန်းအောင်နေပြီးတော့သူတော်ကောင်းတရားများကိုကြိုးစားပွားများအားထုတ်နိုင်ကြပါစေကုန်သတည်းဘဝတုသဗ္ဗမင်္ဂလာရခန္တုသဗ္ဗဒေဝတာသဗ္ဗဗုဒ္ဓ ानु ဘာဝေနတရာသုခီဘုံတုတိဘဝတုသဗ္ဗမင်္ဂလာရခန္တုသဗ္ဗဒေဝတာသဗ္ဗဓမ္မ ानु ဘာဝေနတရာသုခီဘုံတုတိဘဝတုသဗ္ဗမင်္ဂလာရခန္တုသဗ္ဗဒေဝတာသဗ္ဗသံဃာ ानु ဘာဝေနတရာသုခီဘုံတုတိသဗ္ဗမင်္ဂလာခတိသောပိဿုပ္ပန္တန္တရာစီဝါချမ်းသာများခြင်းကြောင့်ကောင်းမြတ်သောမင်္ဂလာတရားတော်သည်ဘဝတူဖြစ်ပါစေတည်းသဗ္ဗဒေဝတာခတိကုံသောအနန္တနာကောင်းနာပေါင်းတို့သည်ရခန္တုအစဉ်ဆောင်လျှောက်ကြပါစေကုန်တည်းသဗ္ဗဗုဒ္ဓ ानु ဘာဝေနသခတိကုံသောဘုရားရှင်တို့၏ကုံတော်အာနုဘော်တော်ကြောင့်၎င်းသဗ္ဗဓမ္မ ानु ဘာဝေနသခတိကုံသောတရားတော်၏ကုံတော်အာနုဘော်တော်ကြောင့်၎င်းသဗ္ဗသံဃာ ानु ဘာဝေနသခတိကုံသောသံဃာတော်တို့၏ကုံတော်အာနုဘော်တော်ကြောင့်၎င်းဒေတုံမကံဒိယနာပရိသပေါင်းသူတော်ကောင်းတို့နှင့်တဝါအာလုံကုံသောကဘာသူကဘာသာပေါင်းသူတော်ကောင်းတို့အာတရာခကသိသူခီကိုရောစေရောနှဖြာကျမ်းမှချမ်းသာခြင်းရှိကြကုန်သည်ဘဝတူဖြစ်ကြပါစေကုန်သတည်း